မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဂျွန်လ9ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထက်ကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15 မိနစ်ကနေ9:00ခွဲထိလိုင်းတူ22မီတာ 73.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့တနင်္သာရီတိုင်းရေဖြူမြို့နယ်မှာဖြစ်ပွားခဲ့တဲ့နှစ်ဖက်တိုက်ပွဲအတွင်းအယက်သားမိသားစုဝင်၃ယောက်သေဆုံးခဲ့ပါတယ်။မင်းဘူးအမ်ကားလမ်းပေါ်မှာရခိုင်ဘက်ကိုခီးတယ်တွေတင်ပြီးမောင်းနှင်လာတဲ့ကားတစ်စီးလက်နက်ကြီးကြီးထိမှန်လို့ကျောင်းဆရာမတစ်ယောက်နဲ့ကလေးတစ်ယောက်အပါအဝင်၆ယောက်သေဆုံးသွားခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ဒီနေ့အတွက်ကရီနီရဲဌာနကိုအင်အားဘလောက်အထိတိုးချဲ့သွားဖို့ရာထားပါသလဲ။စစ်မှုထမ်းဒုတိယအထုပ်အင်အား4000လောက်ခေါ်ယူခဲ့ရမှာအတင်းအဓမ္မခေါ်ယူမှုတွေဘလောက်အထိပါဝင်ခဲ့တယ်လဲဆိုတာနဲ့စစ်ကောင်စီရဲ့ Facebook ပိတ်သိမ်းဖို့ကြိုးပမ်းမှုဟာ online အရောင်းအဝယ်ဈေးကွက်ကိုဘလောက်အထိထိခိုက်စေတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါနေနိုင်တန်းရေဖြူမြို့နယ်ရာဖူးရွာတိကျေးရွာမှာဖြစ်ပွားခဲ့တဲ့နှစ်ဖက်တိုက်ပွဲအတွင်းအရက်သားမိသားစုဝင်၃ဦးသေဆုံးပြီးကလေးငယ်၂ဦးထိခိုက်ဒဏ်ရာရှိခဲ့တယ်လို့ဒေသခံတွေကတာလွင်တိုင်းကိုပြောပါတယ်ပြီးခဲ့တဲ့ဇွန်လ9ရက်နေ့ကတိုက်ရင်အားနေရာဝန်းကျင်ပါတဲ့စစ်ကောင်စီစစ်ကြောင်းဟာရာဖူးရွာတိကျေးရွာထဲစစ်ကြောင်းထိုးလာလို့တော်လန်ရေးရင်အားစုပူးပေါင်းတပ်ဖွဲ့တွေနဲ့ထိတွေ့တိုက်ပွဲပြင်းထန်ခဲ့ပါတယ်တိုက်ပွဲတွင်စစ်ကောင်စီဘက်ကပစ်ခတ်လိုက်တဲ့လက်နက်ကြီးတစ်လုံးဟာကျေးရွာတွင်ကဥအောင်အောင်နေအပေါ်ကြားရောက်ပောက်ကွဲခဲ့တဲ့အတွက်နေအတွင်ရှိနေတဲ့ဥအောင်အောင်စနီးဖြစ်တူတော်လာဝါထူးနဲ့လှသားရွယ်တမီဖြစ်တူတို့ဟာလက်နက်ကြီးထိမှန်တေဆုံးသွားပါတယ်လက်နက်ကြီးကြီးကြားရောက်ပောက်ကွဲလို့ဥအောင်အောင်နေပျက်စီးသွားတဲ့အပြင်အိမ်နီးချင်းကအိမ်လည်းထိမှန်လို့ဆက်ကြောတဲ့ရွယ်ကလေးငယ်နှစ်ဦးလည်းဒဏ်ရာတီတီရရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်ရခိုင်ပြည်အမ်းနဲ့မကွေးတိုင်းမင်းဘူးကားလမ်းပေါ်မှာရခိုင်ဘက်ကိုခီးတယ်တွေတင်ပြီးမောင်းနှင်လာတဲ့ကားတစ်စီးလက်နဲ့ကြီးကြီးထိမှန်လို့ကျောင်းဆရာမတစ်ယောက်နဲ့ကလေးငယ်တစ်ယောက်အပါအဝင်6ယောက်သေဆုံးပြီး2ယောက်ပြင်းထန်ဒဏ်ရာတွေရရှိသွားခဲ့တယ်လို့ဒေသခံတွေကပြောပါတယ်သေဆုံးသွားသူတွေကတော့အမ်းမျိုးနဲ့အောက်ရွာမှာနေတဲ့ဒေါ်အမ်ထွေးနဲ့သူမရဲ့ဒူမဖြစ်သူတစ်ယောက်ကျောင်းဆရာမတစ်ယောက်နှစ်နှစ်အရွယ်ကလေးတစ်ယောက်နဲ့နောက်ထပ်အမ်ဒေသခံအမျိုးသမီး2ယောက်တို့ဖြစ်တယ်လို့ဒေသခံတွေကပြောပါတယ်တရားပြင်းထန်ရရှိခဲ့တဲ့သူ2ယောက်ကတော့ရင်မောင်းဖြစ်သူဦးငွေလင်းနဲ့ဒေါ်အမ်ထွေးတို့ရဲ့အသက်9နှစ်အရွယ်သမီးတို့ဖြစ်ပါတယ်သူတို့တွေဟာဝင်းရွှေစင်12ဦးစီးကားနဲ့မနေ့ကဇွန်လ10ရက်နေ့နေ့လယ်2နာရီလောက်ကမင်းဘူးကနေအမ်ဘက်ကိုပြန်အလာကျေးရည်စမ်းရွာအနီးမှာစစ်ကောင်စီတပ်ကပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးဟာကားကိုထိမှန်ခဲ့တာဖြစ်တယ်လို့ MD တကအမျိုးသားတယောက်ကနရင်ဂျရာသတင်းဌာနကိုပြောပါတယ်ကရင်ပြည်နယ်ကော့ကရိတ်မြို့နယ်ဂျုံတို့ခြေဆိုင်စစ်ကောင်စီခြေမြန်တပ်ရင်းမှခမရ905ခမရ546တပ်ရင်းတွေနဲ့ကော့ကရိတ်ခြေဆိုင်ခလရ60ခုအပြင်လိုင်ဝအမြောက်တပ်ရင်းတွေကနေလူထုရဲရွာဘက်ကိုလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်နေပါတယ်။မြေပြင်မှာတပ်ဖွဲ့ဝင်တွေစစ်ကြောင်းထိုးဖို့ကော့ကရိတ်မြို့နီးခြေရွာတွေဘက်ကိုစစ်ကောင်စီတပ်ကနေ့စဉ်လက်နက်ကြီးတွေနဲ့ပစ်ခတ်ပြီးလမ်းကြောင်းရှင်းပေးတာဖြစ်နိုင်တယ်လို့လည်းတော်လန်ရေးတပ်ဖွဲ့ဝင်တွေက KIC ကိုပြောပါတယ်။မြေပြင်နယ်ရေးမြို့နယ်မော့ကနင်ခြေရွာအခြေဆိုင်အမှတ်136ချီလင်တက်ရင်ကတထောက်ပူကြီးကျော်မြင့်လွင်ဟာဇွန်လ9ရက်နေ့မှာလက်နက်အနံပြီးတော့လာရောက်ပူပေါင်းခဲ့တယ်လို့ KNU တမဟာ6ဒူပလာယာခိုင်ကသတင်းထုတ်ပြန်ပါတယ်သူက KNUC မှာလက်နက်လာရောက်အနံပူပေါင်းခဲ့ရမှာတော့ M3 တနက်တလက်ကြီပေါက်3ပေါက်ကြီတောင့်130တောင့် MA5 တနက်တလက်ကြီပေါက်2ပေါက်ကြီ7တောင့်နဲ့အင်းကဘုံတိလေးလုံးတို့ကိုယူဆောင်လာတယ်လို့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။လက်နက်ခဲယမ်းတွေနဲ့အတူလာရောက်ပူပေါင်းတဲ့စစ်ကောင်စီတပ်ကတထောက်ပူကြီးကျော်မြင့်လွင်ကို KNLA တပ်မဟာ6ကထောက်ပံ့ငွေအနေနဲ့ငွေကျပ်သိန်း80ပြန်ပေးအပ်ခဲ့ပြီးသူ့ရဲ့စိတ်သဘောထားအတိုင်းလူမြောက်နယ်မြေတနေရာမှာနေထိုင်စားတောက်ဖို့အစီအစဉ်ပေးထားတယ်လို့လည်းဆိုပါတယ်။ KNU တပ်မဟာ6ထိန်းချုပ်နယ်မြေအတွင်းမှာနေရာအနှံ့တိုက်ပွဲတွေနေ့စဉ်နဲ့အမျှဖြစ်ပွားနေပြီးစစ်ကောင်စီတပ်စခန်းအများအပြားကိုလည်း KNLA လေဦးဆောင်တဲ့တော်လရင်ပူပေါင်းတက်ဖွဲ့တွေဘက်ကတိုက်ခိုက်သိမ်းပိုက်ထားပါတယ်အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်
ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ2024ခုနှစ်အတွင်းဂရီနီပြည်ရဲ့ဌာနမှရဲတပ်သားအင်အား1000ပြည့်ဖို့ရည်မှန်းထားတယ်လို့ဂရီနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကပြောပါတယ်အသေးစိတ်ကိုတော့ကနရဝတီ Time သတင်းဌာနကမော်လေးမြာစူးစီးထားပါတယ်ဂရီနီပြည်မှာ CDM ပြုလုပ်လာတဲ့ရဲတွေကနေဖွဲ့စည်းထားတဲ့ဂရီနီပြည်ရဲ့ဌာန KSP ကို2024ခုနှစ်နှစ်အကုန်မှာရဲတပ်သားအင်အား1000ပြည့်ဖို့မျော်မှန်းထားတယ်လို့ဂရီနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC တနည်းပြမှိတ်ခိုးမှဥက္ကဋ္ဌခုဦးရေကပြောကြားထားပါတယ်။ပြည်သူလုံခြုံရေးနဲ့တရားဥပဒေစိုးမိုးရေးကဏ္ဍတွေအတွက်ကရင်ပြည်ရဲဌာန Granite State Police ကိုဖွဲ့စည်းပြီးအများပြည်သူလုံခြုံမှုရှိရေးတရားဥပဒေစိုးမိုးရေးလုပ်ငန်းတွေကိုဆောင်ရွက်လျက်ရှိပါတယ်။ကရင်ပြည်တဝမှာရဲစခန်း15ခုနဲ့ရဲကိန်း10ခုတို့ကိုတိုးချက်ဖွဲ့စည်းနိုင်ခဲ့ပြီးရဲဝန်သားအင်အားပေါင်း985ဦးကိုဖြစ်တင်ခန့်အပ်တောင်းပေးနိုင်ခဲ့ပါတယ်။2024ခုနှစ်အကုန်မှာရဲဝန်သားအင်အားပေါင်း1000ပြည့်ပြီဖို့ရထားပါတယ်။လက်ရှိမှာတော့ဂရီနီပြည်ရဲဌာန KSP အနေနဲ့ရဲတပ်သားအသိမွေးထုံးနိုင်ဖို့တင်နန်းပို့ချမှုတွေပြုလုပ်နေတာအပတ်18အထိပြီးမြောက်သွားပြီဖြစ်တယ်လို့KSP တာဝန်ရှိသူကိုဘိုဘိုကကန်ရာရီတိုင်းကိုပြောပါရယ်ရဲဌာနအနေနဲ့ဂရီနီပြည်တွင်းကလူထုတွေကိုရဲဌာနဝန်ဆောင်မှုတွေနဲ့အညီဆောင်ရွက်ပေးနေတယ်လို့ KSP တာဝန်ရှိသူကိုဘိုဘိုကအခုလိုပြောပါရယ်ကျွန်တော်ရဲဌာနတွေကတော့ရဲစခန်းဒီမှာကတော့ဒီတရားဥပဒေစိုးမိုးရေးလုံခြုံရေးအဲစားတဲ့ဝန်ဆောင်မှုတွေလုပ်ပေးတယ်ပေါ့နော်ပြောမှဒီရဲကင်းရဲစခန်းတွေထားတယ်အဲတပြိုင်တည်းထဲမှာပဲကျွန်တော်တို့ကဒီအဲဆိုရင်ပြပြရေးတော့ဒီရဲတန်တန်းနေဖွင့်လက်ပြောမှာအာဒီတန်တန်းပေးနေရတယ်လက်ရှိတယ်ပြီးရင်တပိုင်းနဲ့ထမှာပဲကျွန်တော်ပညာရှင်နဲ့ချိန်ပြောမှာဒီမြေပြင်မှာကောဒီ online နဲ့ရောချိန်ပြောမှာကျွန်တော်တို့ဟိုဒီဆိုရင်မြင့်တင်ရေးပေါ့နော်အဲအမျိုးကြီးလုပ်နေရလက်ရှိတယ်ပြီးရဲရရှိတန်တန်းတို့ဘာလို့မျိုးလဲဖွင့်ပြောမှာကျွန်တော်ဒီရဲရရှိငွေထုတ်ပြောမှာဒီဦးစက်တို့ဘာလို့အဲ့လိုပုံစံမျိုးလုပ်နေရလက်ရှိပါတယ်ဗျပြီးခဲ့တဲ့2023ခုနှစ် August လ25ရက်နေ့မှာ CDN ရဲတပ်သား320ဦးနဲ့ဖွဲ့စည်းထားတဲ့ Greenbee ရဲဌာန KSP ဟာလက်ရှိအချိန်ထိတော်လှန်ရေးအင်အားစုထိန်းချုပ်နေမြေတွင်ရဲစခန်း15ခုရဲကင်း10ခုအထိဖွင့်လှစ်ထားနိုင်ပြီဖြစ်ပါတယ် KSP အနေနဲ့ပြည်သူလူထုတွေရဲ့လုံခြုံရေးတရားဥပဒေစိုးမိုးရေးနဲ့တခြားသောဝန်ဆောင်မှုတွေကိုလှုပ်ဆောင်နေသလိုကိုယ်စင်ပြီးလူထုစည်းရုံးရေးအသိပညာပေးသင်တန်းတွေကိုလည်းပို့ချဆောင်ရွက်နေတယ်လို့သိရပါတယ်။ဒါအပြင်ရင်တိုင်းမှုဘေးထွက်ဆိုးကျိုးလျှော့ကြအောင်ရေစီကန်လမ်းစီကန်နဲ့ပတ်သက်ပြီးအသိပညာပေးတာလက်ကမ်းစာဆောင်ဖြန့်ဝေတဲ့အစီအစဉ်တွေလည်းပြုလုပ်နေပါတယ်။မြန်မာနိုင်ငံတဝမ်းမှာစစ်အောင်စီကစစ်မှုထမ်းဒုတိယအတုပ်အဖြစ်မေလအတွင်းလူဦးရေ4000ကျော်ခေါ်ယူခဲ့ပြီးအာဓမစုဆောင်ခံရသူတွေလည်းပါဝင်တယ်လို့ဗမာရေးရနဲ့ပဋိပက္ခလေးလာရေးအဖွဲ့ BACS ရဲ့လေးလာချက်မှာဖော်ပြထားပါတယ်ဒီအကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရတင်ဆက်ထားပါတယ်နေသိကူတကြံကာလအပြီးစစ်မှုထမ်းအပတ်စဉ်နဲ့အတွက်ခေါ်ယူရမှာလေ့ကျင့်ရေးတင်တဲ့အကြောင်းလေးကိုတရားပို့ဆောင်တာမျိုးမရှိဘဲစစ်ကောင်စီရဲ့တင်လို့ရချက်အရနီးစက်ရာတက်ရင်စကန်တွေကိုအရင်ပို့ပြီးမှတင်တဲ့အကြောင်းကိုဆက်ပို့တာဖြစ်တယ်လို့ BACS ပြန်ချာရေးတာဝန်ရှိသူကပြောပါတယ်။ဟုတ်ကဲ့သူတို့အခုအထိရောဒီပမာဏတော်တော်များများအထိကောက်ယူနိုင်တာတွေ့ရတယ်။ဘာလို့ဒုတိယအတုံးမှာဆိုရင်4000ဟုတ်ဆိုရလေတော်တော်များတဲ့ပမာဏလို့ပြောရတယ်။ပြောရမယ်ဒါပေမဲ့ဒီပမာဏထဲမှာကျွန်တော်တို့ဒီအစီရင်ခံစားမှာတဲမှာဖော်ပြထားလို့ပဲဒုတိယအတုံးမှာဆိုရင်အင်းသူတို့အတင်းအဓမ္မဖန်စီခေါ်ဆောင်တာတွေဟာအများအပြားဖြစ်လာတာကိုတွေ့ရတာပေါ့နော်။အဲဒီမှာဆိုရင်ကျွန်တော်တို့ဒီဒီစုစုပေါင်းဒီလူဦးရေ1000ဝန်းကျင်လောက်ကိုသူတို့ဟိုဖန်စီဒီအတင်းအဓမ္မပေါ့နော်။ဖန်စီပြီးတော့ခေါ်ဆောင်သွားတာမျိုးဟိုကျွန်တော်တို့မီဒီယာသတင်းချက်လက်တွေအတွေ့ရတယ်ပေါ့နော်။စစ်မှုထမ်းခေါ်ဆောင်ခံရသူတွေကိုစစ်အခြေခံလေ့ကျင့်ရေးတက်စခတာနဲ့တက်မတော်တမ်းမြင့်တင်တဲ့အကြောင်းတကကတို့ကိုပို့ဆောင်လို့ရှိပါတယ်။ဒါအပြင်တခြားတင်တဲ့အကြောင်းတွေဖြစ်တဲ့အမတ်1အရာခံအကြက်ကြီးတင်တဲ့အကြောင်းရကတဘထူနဲ့တက်မတော်ကွန်ပျူတာနဲ့နီးပညာသိပ္ပံတကနာဟိုပုံးတို့မှာ
စစ်ပညာသင်ကြားနေတယ်လို့ဆိုပါတယ်အပတ်စဉ်တစ်စစ်မှုထံခေါ်ယူရမှာစစ်ကောင်စီရဲ့နယ်မြေထိန်းချုပ်မှုအားကောင်းတဲ့ဒေသတွေမှာဖြစ်ပေမဲ့လည်းအပတ်စဉ်နှစ်မှာတော့တော်လန်ရေးတပ်ဖွဲ့တွေစီလှုပ်ရှားမှုအားကောင်းတဲ့ဒေသတွေလည်းပါဝင်လာတာကြောင့်အထမဆုဆောင်ခံရသူတွေလည်းရှိတယ်လို့ BACS ပြန်ချာရေးတာဝန်ရှိသူကဆက်ပြောပါတယ်အဲသူတို့ခေါ်ကတော့ပြည်သူစစ်ပေါ့နော်ကျွန်တော်တို့ဒီဘက်ကကျွန်တော်တို့ပြောမယ်ဆိုရင်ပြူစောဒီတွေပေါ့ဒီပြူစောဒီတွေလည်းအဲသူတို့ပထမအတုတ်ခေါ်တယ်ကဒီပြူစောဒီတွေဒီပြည်သူစစ်တွေလည်းအဲသူတို့ဒီစစ်မှုထမ်းအနေနဲ့အဲပေါဝင်သွားကြတာကိုလည်းကျွန်တော်တို့တွေ့ရတယ်ပေါ့နော်ဟောဒီအတဲအတ္တမစုဆောင်မှုတွေကတော့ကျွန်တော်တို့ဒီမီဒီယာဖော်ပြချက်အရာတွင်တထောင်ဝန်းကျင်ရှိပြီးတော့ဟောဒီထက်လည်းဒီမီဒီယာမှာမပါတဲ့ဟာတွေဟောအတန်မထွက်တဲ့အဲဒေတာကအတန်ဟိုဒီမီဒီယာပေါ်ရောက်မလာတဲ့ဖြစ်စဉ်အများပြားလဲရှိနိုင်တယ်ပေါ့နော်ပြီးခဲ့တဲ့မေလ20ရက်နေ့ကပြုလုပ်ခဲ့တဲ့စစ်မှုထမ်းခေါ်ယူရေးအဖွဲ့ဗဟိုအဆင့်အစည်းအဝေးမှာဒုတိယဥက္ကဋ္ဌဘိုလ်ချုပ်ကြီးမမောင်အေးကယာထားချက်တွေမပြည့်မီတဲ့အတွက်အပတ်စဉ်သုံးမှကြိုတင်ပြင်ဆင်ထားဖို့လက်အောက်ငယ်သားတွေကိုသတိပေးထားတယ်လို့စစ်ကောင်စီကထုတ်လွှင့်တဲ့မီဒီယာတွေမှာဖော်ပြထားပါတယ်စစ်ကောင်စီကလည်းဒီဒုတိယတုတ်ခေါ်ဆောင်တာမှာတော့ပထမတုတ်လိုလောလောဆယ်ကိုစူးစောင်းနိုင်တာမျိုးမရှိတော့ဘူးပေါ့နော်ဒါကြောင့်မလို့သူတို့ဒီအတင်းအဓမ္မဖန်စီခေါ်ဆောင်တာတွေပို့လောက်လာတာမျိုးကိုတွေ့ရတယ်။အဲဒီအခြေအနေကိုသူတို့ကိုယ်တိုင်လည်းတွင်ထန်ထားရပေါ့နော်။နိုင်ငံတော်အမှာစစ်မှုထမ်းအတွက်ဖွင့်လင်းထားတဲ့တည်နှံချောင်းတွေက21ခုအထိရှိပြီးတည်နှံချောင်းတွေထပ်မံတိုးချဲ့ပြီးလဆင်စစ်မှုထမ်းခေါ်ယူသွားမှဖြစ်တာကြောင့်လူငယ်တွေအနေနဲ့ကြိုတင်ရှောင်တင်းကြဖို့ BACS တာဝန်ရှိသူတွေကသတိပေးထားပါတယ်။ Facebook ပိတ်သိမ်းဖို့စစ်ကောင်စီရဲ့ကြိုးပမ်းမှုကြောင့်online အရောင်းအဝယ်လုပ်ငန်းတွေအခက်ကြုံနေရပါတယ်။တန်လွင် time ကအေမီဆန်ကသတင်းပေးပို့ထားပါတယ်။မြန်မာနိုင်ငံမှာလူသုံးများဆုံးဖြစ်တဲ့လူမှုကွန်ရက် Facebook ကိုအပီးတိုင်းပိတ်သိမ်းဖို့စစ်ကောင်စီရဲ့ကြိုးပမ်းမှုကြောင့် online အရောင်းအဝယ်လုပ်ငန်းတွေအခက်ခဲမျိုးစုံနဲ့ရင်ဆိုင်နေရတယ်လို့ online shop လုပ်ငန်းလုပ်ကိုင်သူတွေကတန်လွင်တိုင်းကိုပြောပါတယ်။လူမှုကွန်ရက် Facebook ဟာမြို့သားရေးကောက်တူတွေ post တွေဖြုတ်ချတာတွေရှိနေတယ်ဆိုတဲ့အကြောင်းပြချက်နဲ့အာဏာသိမ်းစစ်ကောင်စီကနိုင်ငံတွင်းမှာ Facebook သုံးဆွဲမှုပိတ်ပင်ထားတာပါ။စစ်ကောင်စီက Facebook သုံးဆွဲမှုပိတ်ပင်ထားတဲ့အတွက်ပြည်သူတွေဟာ VPN လို့ခေါ်တဲ့ Virtual Private Network တွေကိုအသုံးပြုပြီး Facebook အသုံးပြုနေရတာဖြစ်ပါတယ်။ VPN နဲ့ခံပြီး Facebook သုံးဆွဲမှုတွေကိုအပြီးတိုင်းပိတ်သိမ်းဖို့အတွက်စစ်ကောင်စီဟာပြီးခဲ့တဲ့မေ30ရက်နေ့ကစတင်ပြီး VPN တွေကိုပိတ်ဆို့ဖျက်တောက်မှုတွေဇက်တိုက်လှုံ့ဆော်လာတာပါ။စစ်ကောင်စီဘက်က Facebook ပိတ်သိမ်းဖို့လှုံ့ဆော်လာတာကြောင့် Online စီးပွားရေးကိုအများကြီးထိခိုက်လာနိုင်တယ်လို့အခုလိုလှုံ့ဆော်မှုဟာခေတ်နောက်ပြန်ဆွဲတာဖြစ်တယ်လို့online shop လုပ်ငန်းလုပ်ကိုင်သူတို့ကတန်လွင်တိုင်းကိုပြောပါတယ်။အများကြီးကတော့ကိုယ်စီးပွားရေးစဉ်းစားကြတော့လေဟိုစိုက်မှန်ထိုင်ရမ်းရတာထက်ဟိုပေါ့နော် online စီးပွားရေးကိုပို့ပြီးတော့ digital marketing ကိုဦးစားပေးတဲ့အချိန်မှာဒီ Facebook ကိုပိတ်မယ်ဆိုတော့အများကြီးတော့ထိခိုက်မှုဖြစ်လာနိုင်မှာပေါ့။အဲအရှင်မတွေတော်လာလေဒီ online shop ပေါ့ရုံးသမားတွေဆိုလို့ရှိလေရတယ်လာစားနေဟိုမဖြစ်လေ။အဲဆိုတော့ဒီလို online shop လုပ်ပြီးတော့ပဲအခက်တလန်ကဖြည့်ချင်းရတာပေါ့။ထားနိုင်ငံမှာဆိုရင်ဟို Alibaba တို့လိုမျိုးတွေပြီးရင်ဟိုတရုတ်ပြည်မှာဆိုလို့ရှိရင်ဒီလို online နဲ့ပတ်သက်ပြီးတော့ online shop ကိုတကယ်ပေချာ website တွေပါရင်လည်းလုံးပေချာပေါ့အဲ့လိုမျိုးတွေနိုင်ငံတကာနဲ့ညီလုံးနေတဲ့အချိန်မှာကိုယ်နိုင်ငံကတော့ခဏောက်ပြန်ဆွဲတာပဲပေါ့ကို။ဒါအပြင်စစ်ကောင်စီက Facebook အသုံးပြုလို့မရအောင် VPN တွေကိုလိုက်လံပိတ်ဆို့နေတဲ့အတွက်အသုံးပြုလို့ရတဲ့ VPN တွေကိုမနှဲရှာပွေအသုံးပြုနေရတာကြောင့် online ရောင်းဝယ်ပြုလုပ်ရမှာအရင်အထက်ပုံမှန်ခက်ခဲလာတယ်လို့သူကဆက်ပြောပါတယ်။တစ်ဖက်မှာတော့စစ်ကောင်စီဟာအွန်လိုင်းစနစ်နဲ့ရောင်းချနေတဲ့လုပ်ငန်းတွေကိုစီးပွားရေးနဲ့ကုသရောင်းဝယ်ရေးဝန်ကြီးဌာနရဲ့အရေးကြီးကုံစီနဲ့ဝန်ဆောင်မှုဥပဒေပုံမှန်၄ပုံမှန်ခွဲကားငယ်အရေးကြီးဝန်ဆောင်မှုလုပ်ငန်းဖြစ်သတ်မှတ်ပြီးအွန်လိုင်းစနစ်နဲ့ရောင်းချသူမြည်သူမဆိုးအပုံတွေလက်မှတ်လျှောက်ထားဖို့ပြီးခဲ့တဲ့နှစ်ဇူလိုင်ကထုတ်ပြန်ခဲ့တာပါလက်ရှိမှာတော့ online စနစ်နဲ့ရောင်းဝယ်ပြုလုပ်သူအများစုဟာမှတ်ပုံတင်လျှောက်ထားပြီးရောင်းဝယ်ပြုလုပ်နေပေမဲ့စစ်ကောင်စီက Facebook အသုံးပြုလို့မရအောင်လှုပ်ဆောင်လာတာကြောင့် online စနစ်ရောင်းဝယ်ရေးလုပ်ငန်းတွေရပ်တန့်ဖို့ဖြစ်လာတာပါပြည်တွင်းမှာတော့ရွှေအထည်လူသုံးကုန်ပြင်စားတောက်တွေကစ online စနစ်နဲ့ရောင်းချနေတာဖြစ်ပြီးအခုလိုစစ်ကောင်စီရဲ့ပိတ်ဆို့မှုတွေကြောင့် online စနစ်ရောင်းဝယ်မှုတွေပျောက်ကွယ်လာနိုင်တဲ့အခြေအနေနဲ့ရင်ဆိုင်နေရတာဖြစ်ပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။